အားလုံးမင်္ဂလာပါကျွန်တော်အောင်ပြည့်သူမှာကိုဖြိုးလို့ခေါ်ကြပါတယ်အဲ့တော့ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာကတော့ကျွန်တော်တို့လောကမှာကြုံတွေ့လာတဲ့အခက်အခဲတွေတော်တော်များများကိုကျွန်တော်တို့သိတဲ့เนาะအတွေ့အကြုံဘုဒ္ဓတာနဲ့ကျွန်တော်တို့သိခဲ့တဲ့เนาะအမြင်နဲ့မျှဝေပေးခြင်းတာဖြစ်ပါတယ်အဲ့တော့ဒီအကြောင်းအရာနဲ့မပတ်သက်ဘူးဆိုရင်တော့ကျွန်တော်တို့เนาะကြော်သွားလို့ရပါတယ်ဒီနေ့ပြောပြခြင်းတဲ့အကြောင်းကတော့ကျွန်တော်တို့လူလောကမှာဖြစ်တဲ့မြတ်ပြဿနာတော်တော်များများရဲ့အဖြေကိုနော်ကြာရခိုင်တော့မဟုတ်ရင်တောင်မှကျွန်တော်တို့တော်တော်များများဖြေရှင်းလို့ရနိုင်တဲ့နည်းလမ်းနှစ်ခုတွေ့ထားတာပေါ့နော်ပရမတဏီကတော့ကျွန်တော်တို့ integrity လို့ခေါ်တဲ့ကိုကျင့်သိက္ခာတရားနဲ့ကျွန်တော်တို့ဖြေရှင်းပြီးပေါ့ဥပမာဆိုတော့ကျွန်တော်တို့ relationship ဆက်ဆံရေးတွေမှာပြဿနာတစ်ခုဖြစ်လာတဲ့အခါကျရင်မိမိရဲ့တာဝန်မိမိကိုယ်ပိုင်ယူပြီးတော့ကိုကျင့်သိက္ခာနဲ့နော်နှစ်ဦးနှစ်ဖက်သွားနိုင်တဲ့ဒီလမ်းကိုကျွန်တော်ရှာဖွေနိုင်တယ်ဆိုရင်ဒါတော်တော်များများပြဿနာတွေကိုဖြေရှင်းလို့ရတယ်ဆိုတဲ့အမြင်ကိုမြင်ပါတယ်နော်အဲ့တော့ဥမာကို့မှာနော်ကိုယ့်ဘက်ကမှားတာဆိုရင်ကိုယ့်ဘက်ကလွန်ကျူးတာဆိုရင်ကိုယ့်ဘက်ကနော်တောင်းယူရတာမျိုးတောင်းပန်ရှိတယ်တစ်ဖက်ကလူကမှားတယ်ဆိုရင်လည်းပဲတစ်ဖက်လူကိုကျွန်တော်တို့နော်သူတို့တာဝန်ကိုသူတို့သိပြီးတော့သူ့အမှားကိုသူတကယ်ကိုတာဝန်ယူစိတ်နဲ့သွားနိုင်အောင်ကျွန်တော်တို့ဘက်ကပြောပြပေးရမယ်တာဝန်ရှိတယ်သူ့ဘက်ကနေပြီးတော့မှားနေတယ်ဆိုရင်သူ့ဘက်ကနေပြီးတော့လည်းပဲသူ့တာဝန်ယူရမယ်ဆိုတော့ဒါကိုချင်းတိတ်ခါအစ်ပေါ့နော်ကိုယ့်ရဲ့အချင်းတိတ်ခါနဲ့ကျွန်တော်တို့သွားမယ်ဆိုရင်နှစ်ဦးနှစ်ဖက်အဆင်ပြေနိုင်တဲ့နည်းလမ်းတစ်ခုရှိပါတယ်အဲ့တော့နောက်ဆုံးမိတ်ပြောရမယ်ဆိုတော့ကျွန်တော်တို့ဘလို့အရာပဲဖြစ်ဖြစ်နော်နီလန်းနဲ့ကျွန်တော်တို့အဆုံးသတ်ကိုကျွန်တော်တို့ဆွဲကြည့်လို့ရတဲ့နီလန်းတစ်ခုကတော့ကျွန်တော်တို့ဓမ္မနီးနဲ့သွားတာဖြစ်ပါတယ်မြတ်စွာဘုရားဟောကြားရတဲ့နီးနဲ့ကျွန်တော်တို့အရာကိစ္စမှန်တယ်များကိုကျွန်တော်တို့နော်တခြားတူတယောက်ချင်းစီကကျွန်တော်တို့ပေရန်မျိုးမျိုးတွေနဲ့တိုင်းကြတယ်အဲ့ပေရန်တွေကကိုယ့်ဘက်ကကိုသိထားတဲ့အမြင်နဲ့ကိုယ့်ဘက်ကနေပြီးတော့မှန်တယ်လို့ထင်ထားတဲ့နော်ကိုယ့်ရဲ့ဆွဲနဲ့ဆွဲကြတဲ့အတွက်တယောက်နဲ့တယောက်ကတော့မတူကြဘူးပေါ့နော်အဲ့တော့ကိုတယောက်ကမှန်တယ်လို့ထင်မှတခြားတယောက်ကမှားတယ်လို့ထင်တယ်လောကမှာအမှန်မှားဆိုတာမရှိဘူးလို့ကြားဘူးလိမ့်မယ်လူတိုင်းမှာတော့ဒီလိုပါပဲကိုတိုင်းနဲ့ပေတယ်နဲ့နော်တူတယောက်ကတဲ့ဘယ်တော့မှ100%မစိုးသလို100%လည်းမကောင်းပါဘူးတဲ့အဲ့တော့တစ်ဖက်ကသူဘာကြောင့်မလို့လုပ်လဲဆိုတော့သူ့ရဲ့အကြောင်းအရင်းကိုသိမှသာဆုံးဖြတ်လို့ရတာဖြစ်ပြီးတော့လူတစ်ဖက်သားကိုကျွန်တော်တို့ဘာမှအကြောင်းမသိဘဲနဲ့ဝေဖန်နေဆိုရင်တော့ကျွန်တော်တို့အမြဲတမ်းအမှန်မှားဆိုတာပြောလို့မရပါဘူးပြောပိုင်ခွင့်မရှိသလိုပေါ့ဒါကြောင့်မလို့ကျွန်တော်တို့တွေသိတဲ့နာကတော့နော်လူတွေကပေတံနေနဲ့ဆွဲတိုင်းနေကြပြီဆိုရင်တော့တစ်ဖက်တစ်ဖက်ဘယ်တော့မှလူညီတဲ့အမြင်ရမှာမဟုတ်ဘူးနော်ဘာကြောင့်လဲဆိုတော့သူ့ပေတံကိုယ်ပေတံမတူဘူးပေါ့အဲ့ဒီနေ့မြင်လိုက်ရတဲ့အမြင်လေးတစ်ခုပြောရမယ်ဆိုရင်တော့ကျွန်တော်တို့တစ်ခုခုကိုကျွန်တော်တို့ဘယ်ရာပဲလာခဲ့ဓမ္မရဲ့တရားနဲ့တိုင်းကြည့်မယ်ဆိုရင်ရောဖြေထွက်နိုင်တာဆိုတော့ကျွန်တော်တို့ပြဿနာတော်တော်များများဖြေထွက်နိုင်ပါမြတ်စွာဘုရားဆိုကြီးကဟောကြားထားပြီးသားလောကမှာမှန်ကန်မှုသစ္စာတရားနဲ့ကျွန်တော်တို့အမှန်တရားဆိုတာသစ္စာတရားအားလုံးကိုချုံလိုက်ရင်ဒီအနှစ်ကသစ္စာတရားခုပဲရှိတယ်လောကမှာဖြစ်နေတဲ့အရာတွေနော်ကျွန်တော်တို့တစ်ခုဖြစ်လာပြီဆိုရင်အဲ့ဒါဘာကြောင့်ဖြစ်လာလဲကျွန်တော်တို့ဥမာဆိုပါတော့နော်ပျော်ရွှင်မှုကိုရှာကြတာပေါ့မပျော်ရွှင်ရကောင်းလားဆိုပြီးတော့စိတ်ဆိုးတဲ့ဒေါသထွက်တယ်ဆိုရင်ပျော်ရွှင်မှုပေတဲ့နဲ့တိုင်းလိုက်တာနော်ဒါဆိုရင်မပျော်ဘူးမပျော်ရဘူးဆိုရင်ဒါမှားတယ်ပေါ့နော်ပျော်ရတယ်ဆိုတာမှန်တယ်ပေါ့နော်တစ်ဖက်လူကနေပြီးတော့ကိုယ်ကိုကောင်းတာလုပ်ပြီးလဲကိုပျော်သွားတယ်အဲဒါမှမဟုတ်ကိုကနေပြီးသူ့ဘက်ကိုပျော်အောင်လုပ်ပြီးလဲတစ်ဖက်ကပျော်သွားတယ်ဆိုရင်ဒါပျော်ရွှင်မှုပေတဲ့နဲ့တိုင်းလိုက်တယ်လို့မထင်ဘူးနော်တကယ်တော့ပျော်ရွှင်မှုဆိုတာကရှာရှည်ခံတဲ့အရာမဟုတ်ဘူးနော်ခဏတစ်ပြုတ်ခံတယ်လို့ဆိုရတဲ့ပြောထားပြီးသားဖြစ်တဲ့အတွက်သစ္စာတရားထဲမှာပါပြီးသားဒါဒုက္ခသစ္စာတရားဆိုတာသစ္စာဆိုအမှန်တရားကတစ်ခုပဲရှိတယ်အဲ့ဒါဒုက္ခ
နော်ထူးဆန်းတယ်ပြန်စဉ်းစားကြည့်တဲ့နဲ့ဘာကြောင့်လဲဆိုရင်တကယ်ဒါဒုက္ခတာအမှန်တရားဆိုရင်ဒုက္ခသစ္စာလို့ပြောခဲ့မှာပေါ့နော်ဒုက္ခသစ္စာဆိုမရှိဘူးဒုက္ခသစ္စာပဲရှိတယ်ကြမှုတို့နော်ဘယ်ရာပဲကောင်းမှာဖြစ်နေပါစေရှိတော့ရှိလိမ့်မယ်မရှိဘူးတော့မဟုတ်မသေးကြဘူးရှိရင်လည်းပဲဘယ်တော့ခံမယ်ဆိုတာမသေးကြဘူးနော်သေကြတာတခုကတော့ဒုက္ခဘာကြောင့်လဲဆိုရင်ဒီ32ပုံမှန်တည်နေလို့နော်ဒီဘဝတွေအကုန်လုံးကသိတဲ့အတိုင်းပဲအဆုံးသက်ဆိုရှိတဲ့အတွက်အဆုံးသက်မှာအဲ့ဒုက္ခဆိုတာမရှိဘဲနဲ့နောက်ထပ်ဘဝတစ်ခုဘယ်လိုလုပ်ပြောင်းလဲနောက်အဲ့တော့အမျိုးမျိုးတော့ပြောလို့ရတယ်သို့တော်လည်းပဲသိချာဉာဏ်နဲ့စဉ်းစားကြည့်ရင်ဝေးလာတဲ့ဒုက္ခပြီးသွားရင်ကျွန်တော်တို့သိဆုံးသွားတဲ့ပျောက်စီးသွားတဲ့ဒုက္ခအဲ့နှစ်ခုကြာထင်းထင်းရှားရှားကြီးကိုမကြော်ဖြတ်ပဲနဲ့မရှိဘူးနော်အဲ့ဒါကိုမြင်နေဆိုရင်ဒါတွေကမှန်တရားတော်ကျန်တဲ့ဟာတွေကြိုက်တာပြောကျွန်တော်တို့တခုဒုက္ခရောက်လာတဲ့အခါမှာဟိုကတော့ဉာဏ်လေးသုံးလိုက်ရင်ဒါတော့ဒီပေဒံလေးနဲ့စစ်မယ်ဆိုရင်တော့နောက်ဆုံးပိတ်ပေါ့နော်မတရားသဖြင့်မလုပ်ဖြစ်ပဲနဲ့တရားဖြင့်ဖြစ်သွားကြတယ်နောက်ဆုံးဘာကြောင့်မလို့လဲဒီဒုက္ခသစ္စာဖြစ်ရလဲဆိုတဲ့အကြောင်းရင်းနဲ့မြင်သွားလိမ့်မယ်နော်သမုဒိယသစ္စာတွေအကြောင်းဖြစ်ခဲ့တာလို့ပြောခဲ့ပြီးသားလောကမှာတဲ့အမှန်တရားကနှစ်ခုပဲရှိတယ်ဘယ်လောက်ကြီးပဲပြောနေကြပြီကြိုက်တာအကုန်ဆွဲခေါ်လာတယ်အဲ့ဒါနဲ့တိုင်းစစ်ကြည့်လိုက်ဒီနှစ်ခုပဲကြံနေတယ်နော်အဲ့တော့သေချာပြန်ပြီးတော့စဉ်းစားနိုင်ကြဖို့အတွက်ကျွန်တော်တို့တိုင်းလို့ရတဲ့မှန်တရားဒီကျွန်တော်တို့ဘုရားဟောခဲ့တဲ့ဒီသစ္စာတရားအမှန်ဆုံးပဲလို့မြင်ဓမ္မတရားနဲ့တော့တိုင်းတာပေါ့နော်သစ္စာတရားလို့ပြောရင်အရင်ကြီးကျယ်နေလိမ့်မယ်တခုဆိုကျွန်တော်တို့ဘုရားဟောနဲ့တိုင်းလိုက်တယ်ဓမ္မနဲ့တိုင်းလိုက်တယ်ကဲအခုကိုကနေပြီးတော့ဖြစ်ချင်တိုင်းမဖြစ်ဘူးမကျေနပ်ဖြစ်နေတယ်ဘာဖြစ်လို့ကိုမမပိုင်တာအဲ့ဒါကအနတ္တပြောထားပြီးသားကိုမပိုင်ဘူးလို့ပြောထားတယ်နော်အဲ့တော့ဒါကနောက်ဆုံးပိတ်ဆက်ဆွေးလိုက်ရင်တော့ကျွန်တော်တို့ဒုက္ခနဲ့သွားဆုံးတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ကလက်ခံပါလို့ပြောတာမဟုတ်ဘူးနော်တွေးမမှားနဲ့ပေါ့နော်ကျွန်တော်တို့ပြောချင်တာကဘာလဲဆိုရင်ကိုယ့်ဘက်ကမနေနိုင်မထိုင်နိုင်ဖြစ်နေတာမကျေမနပ်တွေဖြစ်နေတာကိုယ့်ရဲ့အလိုမကျဖြစ်နေလို့အဲ့လိုမျိုးလောဘဒေါသဖြစ်နေတယ်ဆိုရင်နော်ကျွန်တော်တို့ကြည့်ဖို့အတွက်ပြည်နယ်ဆောင်းလေးပေးထားတယ်နော်အဲ့အရာလေးကိုသတိလေးရလိုက်ဖို့ပဲပြောချင်တာပါအားလုံးမင်္ဂလာပါအားလုံးအဆင်ပြေအေးချမ်းကြပါစေ